ကလေးစိုးချန်ပီယံကြီးရောရနေလှုပ်သားပြည်သူတို့သည်မိမိတို့ဆွေမျိုးညံတကာတာရင်းနာရေးကိစ္စများ၌မပြတ်မကွက်ဆက်ဆက်လာတတ်ကြသည်တယောက်တလေဝစ်ကြေတန်းကြီးမဟုတ်အချို့ဆိုရင်အိမ်လုံးကျို့လူကြီးလူငယ်ညီအိမ်ညစ်နေလာတတ်ကြလေသည်လွန်ခဲ့သောလတွင်ဖော်ပြခဲ့သောကျွန်တော်ညီနဲ့ညီမသားများရှင်ပြုတွင်အလူမတိုင်းမီ3-4ရက်လောက်ကပြီးအရက်ခဝေးဝေးမှဆွေမျိုးတွေစတင်ရောက်ရှိကြပြီ။ဤရွှေဘွဲလာသူတို့မှာလူကြီးလူငယ်များသာမကနုစုနုညာများလည်းပါတဲ့ကြလျာအချို့ကလေးငယ်များမှာသဘောတကားရာကောင်းမွန်ကြ၍အချို့မူလူကြီးကိုဒုက္ခပြတဲ့သောကလေးစိုးများဖြစ်ကြကုန်သည်။ရင်း၌ကလေးစိုးတွေကြောင့်စကားဆက်မိရာမှတက်ကြီးစကားတက်ငယ်ချားစိန်သောကအဖွားဝကြီးတယောက်ကစတင်ပြောကြသည်မှာအခုခေတ်ဘေးကလေးဘလောက်ဆိုးတယ်ပြောပြောဟေးကျင်မောင်ငငယ်ကဆိုးတာကိုတော့ဘသူမှမမိဘူးမှတ်ပါဟာကျင်မောင်လူဆိုးတာတော့လူပြည်မှာအရင်ကလည်းမရှိဘူးနောက်ထက်လည်းရှိတော့မှမဟုတ်ပါဘူးမဲဆန်းရဟုအဖိုးကြီးတယောက်ပါဝင်ရောက်ထောက်ခံလိုက်လေရအားလုံးသောပရိသတ်တို့ဤမျက်စိတို့သည်ကျွန်တော်မျက်နာပေါ်သို့ရောက်ရှိကြကုန်တော့ဤအเจ้าမှာရင်းဖွားကြီးနဲ့အဖိုးကြီးပြောနေရသောကျင်မောင်မှာခမရတို့စာရေးဆရာကြီးတော်ရာဆိုဤငယ်နာမည်ပါသည်ဇာတာဖွဲ့ရာတွင်ကျွန်တော်အားနေတဲ့နန်းတဲ့မှဲထားသောနာမည်မှာမောင်ချစ်လိုင်းဖြစ်တော်လဲဤနာမည်သည်ဇာတာပြည့်ရထက်သာနေသည်ကျွန်တော်အားမြည်သူကားများဤနာမည်ဖြင့်မခေါ်ကြသည်တေယွာလုံးရှိလူကြီးလူငယ်များကကျွန်တော်အားခေါ်ကြသည်မှာကျင်မောင်သို့မဟုတ်ဘူနီသာဖြစ်ကြသည်ဤကျမောင်ကိုဘုန်းကြီးဒီငငယ်ကအလွန်ဆိုးတဲ့ပြောစမှန်ပြူကြသည်ကျွန်တော်ကတော့ဘယ်မှာတီမာလဲလीကျွန်တော်ငငယ်ကဆိုးလာကြအောင်သူတို့တွေပြောအားကောင်းလာလို့ယခုကျွန်တော်လူကြီးဖြစ်မှစဉ်းစားဆင်ခြင်ကြည့်တော့ကလေးများဆိုတဲ့တော့အကြောင်းနှစ်ချက်ကိုတွေ့ရသည်1မကြမ်းမမခြူချသောကလေး2လူကြီးမိဘကအလွန်အလိုလိုက်သောကလေးစီအောင်နာမည်တွေပြန်ကြည့်လိုက်တော့ကျွန်တော်ခမရလေးမှာဤနှစ်ချက်နဲ့ကွက်တီအကျုံးဝင်နေကြောင်းတွေ့ရ၏တိကျွန်တော်ငငယ်ကအလွန်ချူချားသည်ဆိုပဲဘယ်လောက်များဆိုသုံးကလေးသားမှထိုင်နေတည်းနှစ်ကျွန်တော်မိဘများတွင်တသမီရှိအောင်မွေးခဲ့သည်နှင့်ကျွန်တော်ကစတုတ်ထားမြောက်ဖြစ်လျင်တာဦးပထမဦးဆုံးတမီကြီးကယခုမောင်ဦးအလူဖိတ်စာ၌အမူထားခဲ့သောဒေါ်သိမ့်မေဒုတိယနှင့်တတိယကမသိမ့်များနှင့်မသိမ့်လာသူတို့နှစ်ယောက်ကကျွန်တော်မမွေးမြာပြီးတီးကုန်ကြသည်ရင်းတို့ကျွန်တော်မိဘများမှာတမိကြီးသုံးယောက်ဆက်မွေးပြီးတယောက်သာအဖတ်တည်နေသည်စတုထားမြောက်မှာသားယောက်ျားဖွားလိုက်တယ်ဆိုတော့မိဘများမှာဒီသားဦးသားသူကြီးကိုတကယ်ချစ်တဲလိုလိုက်ကြဆိုသဘောဗျာဒီကလေးရလဲမွေးကလေးကမမာလိုက်တာဗျာသူ့ကိုရတဲ့စေဘုံနဲ့သူ့ကိုကိုနှစ်ဖက်ချင်းခွင်မှာထည့်ဆက်မယ်ဆိုရင်ငွေဘက်ကလေးမယ်တယ်ပြောကြတယ်ဒါတော့ဟုတ်နိုင်တာပဲဗျာအဲ့ဒီခက်ကငွေတင်းကားတွေတုံးရတာကိုနိုဘီသူ့ကိုဘသူကားမှလဲအသက်ရှည်မယ်မထင်ကြဘူးဒီကလေးအသက်ရှည်ဖို့လို့လဲလူလူလာလာမရှိကြဘူးတဲ့ဘာကြောင့်လဲဆိုလူကြီးမိဘကိုတိတ်ငင်းဆဲတဲ့ကလေးမျိုးကျွန်တော်မိဘများဟုသာတနာကြပြီးဒီကောင်ဒီမနီနိုအေးမာပဲလို့ပြောကြတယ်ကျွန်တော်တို့အင်ကိုအရင်တစ်ခါရောက်ခဲ့ပြီးနောက်တစ်ခါထည့်ရောက်လို့ကျွန်တော်ငိုတဲ့ကြားရတယ်ဆိုရင်ပဲဟဲ့ဒီကလေးကမတည်သေးပဲကိုပြောရတယ်အေးပြောမယ်ဆိုရင်လေပြောစရာပဲလीကျွန်တော်ကသုံးကလေးသားရှိလို့ထိုင်နိုင်သည့်တိုင်အောင်မအယိုးပေါ်ရေးတင်ရဲရဲကလေးရှိတယ်ဒါပေမဲ့စိတ်နဲ့ဇွဲကတော့တည်ကြည့်တဲ့ရဗျာတခုခုအလိုမကျလို့ငိုလိုက်မိရင်ဘလို့မှချော့မရဘူးသူ့ကိုယ်မှာအသားမရှိလို့ရိုက်စရာကလည်းနေရာမရှိဘူးငိုရာများနေကူပြီးငိုတဲ့ဘလို့လဲဆိုရင်ဒီနေ့ငိုတယ်မောလို့အိပ်ပျော်သွားတယ်နောက်တနေ့အိပ်ရာကနိုးတော့ဆက်ငိုတယ်သူ့ငိုပုံကလေခြေဝင်ကလေးနှစ်ဖက်ထူထူပြီးလက်ကောက်ကလေးတီးတီးငိုတယ်ကျွန်တော်ငိုပုံကိုကျွန်တော်အမလေးမသိနေကပြောပြရအောင်ကျွန်တော်စိတ်ထဲတွင်ခက်ရည်ရည်မှတ်မိသလိုစီလာပါသည်
ကျင်းမဝအငိုးတော်အင်မတန်ကြီးတဲ့ကောင်းကွာကျွန်တော်တို့ဦးကြီးတယောက်ကဆက်ပြောသည်လက်နဲ့ရိုက်လို့များလားသူ့သားလဲနာကိုသားလဲနာမမှုပါဘူးတဲ့ဗျဒီကောင်စကားလဲတက်တယ်ဒီကောင်ဆိုရင်နောက်ဘယ်တော့မှကျွတ်လဲသိလားရည်စီတဲ့ဇောက်ထိုးနေရတယ်တခါနဲ့တော့မများဘူးနေမတိတ်ဘူးလားတိတ်မလားမင်းမပြီးသုံးလေးခါလောက်နေရတယ်နောက်ဆုံးလူမှုန်ပြီးမျက်နှာပြလာတော့မှသူ့အတန်မထွက်နိုင်တော့ပဲလက်လျှော့တယ်အားကကောင်းလားလေကွာရှင်နိုင်ကျွန်တော်မှတ်မိလားပြန်သည်ကျွန်တော်တို့ဤမှာခစောင်းလောင်မိ၍အဝါကယောက်ျားကြီးလက်နှဝိုင်းစာများကျဲသောတစ်သားရည်စီပိုင်းကြီးရှိပါသည်ကျွန်တော်ငိုပြီဆိုရင်ခြေနှချောင်းကန်၍ဇောက်ထိုးနေကြပါသည်သူကဇိုက်ဆိုးနေမဟုတ်ဘူးစိတ်တဘောထားလဲရုပ်တည်ပုတ်တည်ကျွန်တော်အမလေးကဆက်လက်ပြောပြန်တော့ရင်းကိုဖြစ်အသက်50ကျော်60နီးနေပြီဖြစ်တော့ကျွန်တော်မခံချင်းဟေးငါဘလို့သဘောရုပ်လို့ပုတ်လို့လေနီးငယ်ငယ်ကအလကားနေရင်ငကြီးကြောက်ပဲမပြတ်စားနေတာမှတ်မိရလားအေးဒါတော့မှတ်မိသားပဲအမှန်ပင်ကျွန်တော်ကငကြီးကြောက်ကိုအလွန်ကြိုက်ဤငကြီးကြောက်မှလက်ကဝတ်လောက်ပွပွကြွကြကြီးတွေငယ်လာမျိုးကိုကျွန်တော်မစားစားတော့နေအသားပဲစားတယ်ခေါင်းနဲ့ရေပြောက်လွန့်ပြစ်တယ်ဒါတော့ကျွန်တော်ကတွေ့၍စဉ်းစားပြီးအေးဒါဟုတ်ချင်ဟုတ်မှာပေါ့ဟာဟုတ်ချင်ဟုတ်မှာပေါ့မဟုတ်ဘူးဟုတ်ကူဟုတ်တယ်အဲ့ဒီမှာနင်ဘလို့သဘောပေါ်တယ်လေရုပ်တယ်လေဆိုရင်ကိုမစားတဲ့ခေါင်းနဲ့ရေပြောက်ကိုဒီပြင်းလူစားခြင်းစားပါစီဆိုတော့ကိုဘယ်သူမှမပြီးစားဘူးချီနေနင်းပြီးကျန်းပုတ်ကနေအောက်ချပြအောက်ချပြစ်တယ်ရင်းကိုတော့ကျွန်တော်မမမိကြီးဒီတိုင်းမှန်ရင်ဖြစ်ကျွန်တော်သဘောရုပ်ခဲ့သည်ပုတ်ခဲ့သည်အမန်အမလေးကကျွန်တော်ထက်၅နှစ်၆နှစ်များကြီးလျာကျွန်တော်ရိုက်ဆိုအားလုံးကိုသူ့ကောင်းကောင်းမှတ်မိပေးလိမ့်မည်နေကြီးရုပ်ခဲ့တာတွေကတော့ငါတက်တက်မမိနိုင်ကြတွေအများကြီးပါဟဲ့ကြည်သားမအောင်ဝက်ပုတ်သွားတော့ကောဝက်ပုတ်ကဘာကြီးတွေအိမ်သားမှာကြီးမယူနိုင်ပါဘူးအခုအိမ်ကိုချက်ချင်းပြန်မဆိုလို့ဒင်းငိုကျော်ရှိတော့မယ်ကိုအိမ်မှာကသူ့ကိုနှစ်စရာရည်စီပိုင်းမရှိဘူးဆိုပြီးချက်ချင်းပြန်ခဲ့ကြရတယ်။အေးဟဲ့အဲ့တော့ငါစီထဲမှာခက်ဝါးဝါးပဲအဲ့ဒီအချိန်မှာငါသက်ဘယ်လောက်ရှိပြီလဲအမလေး၄နှစ်၅နှစ်လောက်ပေါ့ဟုတ်ပြီဟုတ်ပြီကျွန်တော်တို့ဘာကြီးဆိုဒီမှာကျွန်တော်တို့အမေအဖေနာမည်ကဦးခိုထောင်အဲ့ဒီကမှဘာကြီးကမင်းရ၂ဆက်တည်ပြီး၍တတိယမြောက်အိမ်တော်နဲ့ဝက်ပုတ်မြို့ကလေးမှာနေသည်ဝဘုတ်ဒီပြည်ရွှေတောင်လမ်းဝယ်ပေါန့်တယ်မြို့နဲ့သုံးလေးမိုင်လောက်ဝေးသည်ကျွန်တော်တို့ရသည်ပေါန့်တယ်တာပွန်လမ်းဝယ်ပေါန့်တယ်မြို့နဲ့သုံးမိုင်ဝေးသည်ထို့ကြောင့်ကျွန်တော်တို့ရနဲ့ဝဘုတ်ဒီခုနှစ်မိုင်မြဝေးသည်ပေါ့ပေါန့်တယ်မြို့ဘိုးထား၍မြင်းလက်နဲ့တန်းစီရသည်ဟုတ်ပါပြီကျွန်တော်တို့အိမ်သူအိမ်သားအလုံးလိုပဲဝဘုတ်ကဘာကြီးတို့အိမ်သွားလေကြသည်သူတင်ကဘာကြီးတို့အိမ်ဒီကြံခင်းလို့၍အိမ်ကကြံခင်းကြီးထဲမှာပဲရတဲ့တသားပဲအိမ်သားကကြီးအိမ်သားတိလူပြေကနီလောက်တီတပွားပွားနဲ့နှုတ်ပြီးအမိုးကလည်းလုံလုံလဲလဲမရှိတကားမှာဂုံဒီအိတ်စုပ်ကလေးဒီတော့ကျွန်တော်မှချီယူရင်မဖြစ်တော့ချက်ချင်းအိမ်သားဘောကပြေးစင်လာခဲ့ပြီးချီယူခြင်းနဲ့ဒီမှာယူလို့မဖြစ်ဘူးအခုချက်ချင်းအိမ်ပြန်မယ်ဆိုတဲ့အတွက်မဆိုင်ခဏပဲအားလုံးပြန်ခဲ့ရသည်လေကြည်တမ်းပါဦးဝက်ပုတ်ကနေပေါန့်တယ်ပေါန့်တယ်ကနေရွာတိမြင်းလဲနဲ့တန်စီရတာလမ်းမှာနှစ်နိုင်လောက်ကြတယ်သူ့ဖင်မို့လို့အောင့်ထားနိုင်ပြီတဘောဟုကျွန်တော်အမလေးကရှုံရှုံမဲမဲနဲ့ချီမွန်တမှုပြုဤအဲတက်ဆက်သေးပဲဆွေမျိုးတွေစုံတော့မို့ကြုံတော့ကြုံကြိုက်သူ့အကြောင်းတော့ပြောလိုက်အောင်မယ်အမလေးကသူ့စကားကိုဆက်ပြန်သည်အဲ့ဒီဝက်ပုတ်ကပြန်လာပြီတဲ့ကသူတမျိုးအကျင့်တန်လာတာကနောက်ဘေးရပဲသွားတန်ငယ်မှုထီယန်ကာရီနဲ့စင်ရသားအိနေဆိုမဝင်နဲ့အဲ့ဒီအိမ်မျိုးတွေကဟင်းလေကောင်းကောင်းချက်မကျွေးနိုင်ဘူးနောက်ဖေးအိမ်သားကလည်းမကောင်းဘူးသူ့မိုးပြင်းအောင်နဲ့ချမ်းသာတဲ့လူတွေအိမ်မှာသွားလေရမယ်စင်ရသားတွေကိုဆွေမျိုးမတော်ချင်ဘူးလို့ဆိုပြန်တဲ့ရှင်ဟုတ်ပါတော့ဂျာရဲမကြီးတော်တယောက်ကဝင်းရောက်ထောက်ခံပြသည်တို့တဖန်းကုန်းရွာသူတို့သားမိသားဖတွေလာရပြီဆိုမှဖြစ်ကိုတိုးနဲ့ရှင်ရီတို့အိမ်မောင်ဖိုးမန်းမက်စိန်ဖြူတို့အိမ်မောင်ဖူးရီတို့အိမ်ပေါ့လေအဲ့ဒီလိုအိမ်ကြီးရခိုင်မြို့မှာဝင်ကြတဲ့တော့
ကျုပ်တို့လိုအိမ်မျိုးများကျွန်တော်အားလက်ညှိုးထိုးပြ၍သူ့ပါရင်ချေဥတော်မလဲရပါဘူးကျွန်တော်မှာပြုံးရည်၍သာနေရပါသည်အမေဒါတောင်နောက်တော့သူ့မိုးပြင်းတော်အိမ်နှံဟုတော်မဟုတ်တော့ပြန်ဘူးအကြီးေအမလေးကဆိုပြန်သည်တခါကြီးစိန်ပြီးတော့အိမ်ကသူ့ကိုအမဲเจ้าနဲ့ခဲငင်သည်ချက်ကျွေးလိုက်လို့တဲ့သူ့မှာမကြည်နိုင်မချမ်းနိုင်နောက်ဒီလိုအိမ်မျိုးမသွားတော့ဘူးအူဖိုးကြီးတို့အိမ်လည်းမကောင်းဘူးသူမိမငိုင်းချက်တာတိတ်ပြီးညုံသီးဆက်တယ်နောက်ဆိုတက်ဖန်းကုန်းရောက်ရင်ဒွေလီကြီးတို့အိမ်ပဲသွားရမယ်လို့အမိတ်ထုတ်တယ်အော်ကြားရကြားရကျွန်တော်မှကိုဟာကိုယုံရခက်မယုံရခက်မယုံလို့လည်းမဖြစ်ပြီတက်ဖန်းကုန်းရောက်မှဦးကြီးဖြစ်သူကစိုးပြန်နေသည်အေးဘောဟာကိုတို့လိုရှင်ကြီးတို့ကငွေကြေးလဲချမ်းသာတော့သူ့ထွေးလေးကြီးကသူ့တူကြီးမျက်နာပြင်းနေဆိုပဲဟောဒီမှာဘုံကြီးတို့ရောက်လာပြီဟေ့ငါတူကြီးဘာဟင်းစားမလဲမင်းကြိုက်တာကိုပြောဆိုပြီးလက်တိတ်ကဈေးကလေးကိုပြည်ပြီးအဝယ်ခန်းလိုက်တာကိုကွာငါသိတာပေါ့မဲ့ဤဒါဟုတ်တော့ကျွန်တော်ကောင်းကောင်းမှတ်မိသည်ယခုပေါင်းတဲ့မြို့ပေါ်ရောက်၍မျက်စိကွယ်နေသည့်ဖြစ်သောထွေးလေးကြီးသည်ဟိုယခင်ကျွန်တော်ငယ်စဉ်တုန်းကသာမဟုတ်ယခုတိုင်သူ့အိမ်ကျွန်တော်ရောက်သွားပြီဆိုပါကကျွန်တော်အတန်ကြာလိမ့်ဟဲ့ဘုန်းကြီးထမင်းစားပြီးမှပြန်မယ်မဟုတ်လားသူကြိုက်တဲ့ဟဲ့မေးပြီးမှချက်ကြဟဲ့ဟုနှုတ်ကအကျင့်ပါနေသေးသည်ဟုတ်တယ်ဦးကြီးရဲ့အမလေးကရှေးခေဟောင်းကြောင်ဆက်ပြန်သည်အဲ့ဒီအိမ်မှာကသူ့နဲ့ကစားဖို့မြမောင်ကလည်းရှိတယ်မဟုတ်လားတွေးလေးရီတို့အိမ်ရောက်လို့သူစားကျင်တဲ့ဟင်းတွေပြောဆိုပြီးညီကိုနှစ်ယောက်ကစားနေကြပြီဆိုတော့မှကျမတို့တားမိသားဖာတွေကတခြားစီမျိုးတွေတွားချရတာအဲ့ဒါလောက်အကောင်ဦးကြီးကစကားဆက်ပြန်သည်ဒါပေမဲ့ကျမတို့တခုချီးမွေးရမှာကသူ့မြတ်ရဲ့ရောက်ရင်သူ့ဟင်းကောင်းကြွေးကောင်းစားကျင်တယ်လို့ပဲသူ့အိမ်လာတဲ့ဧည့်သည်ကိုလည်းဟင်းကောင်းကြွေးကောင်းစားရစီတယ်ကွဘာလို့လဲဆိုငါကောင်းကောင်းမှတ်မိတယ်သူတို့အိမ်မြန်ငါးယောက်သွားတယ်ဆိုရင်ဟောဒီမှာအဖေကြီးအမကြီးတပန်းကောင်းကဦးကြီးလာပြီဗျဟင်းကောင်းကောင်းချက်တော်လို့ဩရတာပဲဒါတော့ဟုတ်တယ်ဟုအမလေးကထောက်ခံသည်ဘာလို့လဲဆိုသူ့နားလေထားတာကအိမ်ကိုဧည့်သည်ရောက်ရင်ဟင်းကောင်းချက်ရမယ်ဧည့်သည်လာရင်သူဟင်းကောင်းဆက်ရမယ်ဒါကြောင့်အိမ်ကိုဧည့်သည်မပြတ်လာဘူးပဲသူကတန်တားနေတာဦးကြီးရဲ့ဖုန်ကြီးကတ်တဲ့လက်ဖက်ကြီးဖုန်ကြီးကတ်တဲ့ဘီးလက်ကြီးငါတို့ကအစားကောင်းတောက်ကောင်းတော့တဲကြိုက်မဟုတ်လားဟိဟိဟုရေမောလေးရဲ့အမလေးကိုကြည့်၍ဟဲ့သိမ့်မရဲ့နေမမိသေးလားဘသူ့လူတော်ကပါလေဖုန်ကြီးတွေကတ်တဲ့ဘီးလက်ရီမှတောက်ချင်လာပါပြီဆိုပြီးငိုတာตาရကုန်းဥကြီးပူတို့လူတော်ကပေါ့အီးဟုတ်ပြီဟုတ်ပြီတကယ်လဲကွာညနေတရားနာကနေဖုန်ကြီးတွေကိုဘီးလက်ရီလဲကတ်ကြရောအဲ့ဒီဘီးလက်ရီတောက်ချင်လာပါပြီဆိုငိုတော့တာဟာအလူရှင်ကလည်းမျက်လုံးပြူရောသူမျိုးချင်းသူအကြောင်းလေသိနေရဘူးကွာအဲ့ဒီရွာကလည်းမျိုးနဲ့အဝေးဘီးတဲ့ရေကလည်းဖုန်ကြီးဆယ်ပါမို့ဆယ်လုံးပဲအထီးကျဝဲထားတာအောင်မေအဲ့ဒီပြိသက်ဘိုးဘုံလေးကိုတော့မှငါသူ့အတန်းကိုတည်တည်ကြကြစူးစမ်းမိတယ်ဟေးလူကောင်ကပိန်ချောင်တလောက်သူ့တန်ကတည်ပြီးစူးရှကျဲလောင်တာပဲသူ့ငိုတန်းလဲကြရောအလူမန်းတဲ့တကူလုံးငိမ့်ကြသွားပြီးပြိသက်အလုံးသူ့ပဲလှည့်ကြည့်ရတာပဲတကယ်လေကွာလေเจ้าနေမြန်လောစပီကတတ်ထားသလားအောင်မရတယ်ဟစ်တလုံးရှင်နိုင်အဖိုးကြီးစကားမဆုံးမီကျွန်တော်စာငေးမူလက်ရည်ဖက်မိမိဖြစ်တော့ကျွန်တော်ညမဝမ်းခွေတယောက်ကဟုတ်တယ်ဦးရဲ့ဒါကြောင့်သူစာရေးစရာဖြစ်လာတော့ဟစ်တလုံးဆိုတဲ့ကလေးစိုးဇက်ကောင်လေးကိုဖန်တီးနေရပဲဟုတ်တယ်မဟုတ်လားကိုကြီးဟုတ်ကျွန်တော်ဘက်လင့်မိ၍ကျွန်တော်ကဘာမှမဖြစ်ပြုံးစီစီနေတော့အဖိုးကြီးပဲပြန်လေကောင်ကဲနောက်ဘာဖြစ်ကြော်လဲဆက်ပြောပါဦးဘလို့မှချော့မရပြူမရအားလုံးနားမခံတာဖြစ်တော့ဖိုးစေရောလှရင်ရောအလေမရညောက်တာသူ့ပါဆက်တင်းပိပြီးမန်းတက်ပြင်းဆွဲထုတ်သွားမှာဖုန်ကြီးတစ်ပါးကဟဲ့ထူးထူးခြားခြားတေးပြီးစူးရတဲ့အတန်ပါလားဒါဘသူကလေးလဲဘာကြောင့်ဒါလောက်ငိုရတာလဲမီးလို့ဘာကြောင့်ဒါလောက်ငိုရတာလဲမီးလို့အကျိုးအကြောင်းဆက်လိုက်တော့ဖုန်ကြီးကခေါ်ခိုင်းပြီးသူ့အတွက်ဘီးလက်ရည်ကိုစွန့်ကျက်လိုက်တယ်။ဒီတော့မှအီးသွားတယ်။ဟာဒီဘဲမှာကျုပ်ဝင်ရွာကမောင်ဖိုးစေမလှရင်တို့သားဆိုတော့တခါတည်းနာမည်ကြီးသွားတော့ပါပဲကွာ။တ
တခါလေနာမည်ကြည့်သွားတော့တာပဲလေကွာမိကတော်လက်ဖက်ပွဲအထပ်ပါတိုင်းကျွန်တော်တို့သူတိဩဘာမင်္ဂလာဖြာဖြာသည်ညရကနံပိတ္တနိုင်ရင်သက်ရှူမောအံ့ဩနေကြသည်ဒီများနဲ့မပြီးသေးကျွန်တော်အမလေးကဆက်ပြန်သည်မောဦးကြီးနဲ့အဲ့ဒီဘီလက်ရီကိစ္စတုန်းကကိုကြီးရွာပြိသက်ဆွေမျိုးသားချင်းနေတယ်မို့တော်သေးတာပေါ့နောက်တခါပေါင်းနေမျိုးပေါ်တက်ပြီးပြိသက်ထောင်ကြီးရှိတဲ့မန်တက်ကြီးတဲ့မှာမျိုးကမျက်နှာစိမ့်နေနေဖြစ်ခဲ့ရတာမှအဆိုးဆုံးရှက်ဖို့အကောင်းဆုံးပဲဦးကြီးရဲ့အဆိုးဆုံးရှက်ဖို့အကောင်းဆုံးပဲဦးကြီးရဲ့အေးဟုတ်လားဟဲ့ပြောစမ်းပါအောင်ဘယ်သူလူမလဲအလူမဟုတ်ဘူးအဲ့ဒီတုန်းကနိုင်ငံရေးမှာဝန်တာမှုတွေထားတဲ့ခေတ်သမရဦးချစ်လိုင်းဆိုတာဦးကြီးမှတ်မိမှာပေါ့အာမှတ်မိတာပေါ့ဟာမမေ့ရတဲ့ပုံကူကြီးမျိုးပဲအဲ့ဒီသမရဦးချစ်လိုင်းတရားပွဲမှာပေါ့နေရာကလေပေါင်းနေဖရာကြီးကြောင်းတိုက်တဲ့ရွှေတောင်လမ်းမမှာအီယာမမတ်တကြီးထို့လို့ဒေါ်ယာရီကရောမြို့ဘော်ရီကရောလာလိုက်ကြတဲ့ပြိတက်ကလည်းကြိတ်ကြိတ်ခဲအဲ့ဒီဘက်ကိုကျမတို့မိသားစုကလည်းသွားမိတယ်လေအေးအဖြစ်ကဆိုရင်တော့ကျမတို့နဲ့မနီဝေးမှာမင်းကတော်စုဘော်တွေနဲ့တူပါတယ်ကောသောကြီးခင်ထိုင်ကြလို့သူတို့ကတရားဟောတာနားထောင်ရင်ယုံအစ်လက်ဖက်အုပ်ကြီးနဲ့လက်ဖက်တွေကိုဘဲဥတွေနဲ့တုပ်စားနေကြတယ်အဲ့ဒါသူပြင်တော့စားကြင်ပါတယ်ဆိုငိုပါလေရောကိုကြီးက"အိုးဒါတော့မြို့ပေါ်မှာပဲဟဲ့ဘဲဥမြုပ်နဲ့လက်ဖက်တုပ်တော့ဝေကျွေးရသားပဲ"အမလီအဲ့ဒါလို့ရာယူဆိုရင်စကားတဲ့တောင်ထက်မပြောသေးဘူးအခုတော့လူကြီးတွေကကျမကိုတောင်းဝေဖို့ခိုင်းပြီးတားရဲစားရပါစီမယ်ခဏလေးစောင့်ပါဆိုတော့တားမရဘူးသူ့စိတ်ကဒါဆိုမှဒါကိုခမရတို့ဝေကျွေးတာကျွန်တော်မစားချင်ဘူးခိုးမမတွေစားတာမှစားချင်နေဆိုပြီးသူ့ထုံးစံအတိုင်းအာကောင်းတဲ့ချီပြီးဝဝဝပေးအောင်ငိုပါလေရောဒီတော့နဘီးပတ်လေကလူတွေကျမတို့ကိုဝိုင်းကြည့်ကြပြီးဟဲ့ဒီကလေးဒီလောက်တော့ဘာပြုလို့ငိုရလဲချောကြပါဟဲ့လူကလေးဘာပြလို့ငိုရလဲ။ဘာညာဆိုတော့သူကမင်းကလေးတွေစီလက်ညှိုးငေါငေါထုတ်ပြီးဟိုမမလှလှတွေစားတဲ့လက်ဖက်စားကြည့်နေဆိုတော့မင်းကလေးများလည်းသဘောကောင်းရှာပါတယ်။ဒါဖြစ်လာခွေရော့ရော့စားတယ်ဆိုပြီးခေါ်ကြည့်တော့မှအငိုရက်တော့တယ်။ကျမတို့ဘာဖြစ်ဆက်လိုက်ရတာလीမပြောပါနဲ့တော့။ဤတွင်အတန်တန်ကအမလီဒီလိုကလေးမျိုးများလူတော့သူတော့တွေခေါ်သွားသေးတကော။ဟဲ့ခေါ်မသားလို့မှမဖြစ်တဲ့ဟာယူမိဘပဲတော့တော့သူ့ကိုထားခဲ့လို့မရဘူးဒါတော့အလိုလိုက်လုံးပါတော့အေးဟဲ့ဖိုးစင်နဲ့လိုက်ရင်တော့ဒီသားအလိုလိုက်တာမျိုးတော့ငါမတွေ့ဘူးသေးဘူးကျွန်တော်တို့ဦးကြီးကဝင်ပြောလိုက်ပါသည်နားမသည်ကျွန်တော်မိဘကျွန်တော်ကိုအလိုလိုက်လိုက်ပုံမှာတော့စိတ်နှကြော်သူဦးအောင်ဤပုတ်တော်ဝါရာပြုတ်တယ်ငါမွေးဘူးမှငါမိဘတို့ငါ့ကိုဒီနေချစ်ချာတယ်ဟုတည်လာတော့ဒီဆိုပြီးတကယ်တို့ကျွန်တော်မှယခုအချိန်တွင်ကိုပိုင်သားသမီးများသာမကမိများပါပောက်ဖွားခဲ့ပြီမို့ကျွန်တော်မိပါတို့ကျွန်တော်အားမိများအလိုလိုက်ခဲ့သည်ကိုကြာလီတည်လာလေဖြစ်ပါတော့သည်ကျွန်တော်ကလေးဘွားတာမှာကို့ပဝင်းချင်းကို့အမီးကို့ဆန္ဒလျောက်ကျွန်တော်လိုချင်တာမရခဲ့သည်ကျွန်တော်စားချင်တာမစားခဲ့သည်ဟု၍မရှိခဲ့ပါခြင်းကျွန်တော်တို့ခေကျွန်တော်တို့ဒေသလျောက်ကလေးသေးသာဆိုရမှုကျွန်တော်တို့အိမ်မရွာတွင်အကြီးဆုံးကုန်စုံဆိုင်ကြီးဖွင့်ထားသည်ကပဲထညက်ကျန်တကောဒီဘဲလောပဲကြီးလောဇတော်ပဲစတီများအိမ်တွေအမြဲရှိ၏အပြေမအခြားသူများလှုပ်ရောက်ကြသည်မုံဟင်းငါမုတ်လက်ဆောင်မုတ်လက်တုပ်ဘူးသီးကျော်ပဲကျော်ဘရာကျော်တူတုပ်ကောင်းချင်းတုပ်စတီများလဲဒီလိုစည်ရသားစည်တယ်များမှာကျွန်တော်တို့ကုံစုံဆိုင်ကြွေးကကင်းကြသည်မဟုတ်မူ၍ကျွန်တော်မြေလင်းစားသွားပါအောင်ဟဲ့ယူသွားပါအောင်ဟဲ့ဘုန်းကြီးကျွန်တော်တို့တစ်ပြည့်နေတဲ့၍အိမ်တွေအမြဲစားလေးရှိသည်ကငကြီးချောင်းနဲ့ဒူးရင်းယူဖြစ်ပါ၏ငကြီးချောင်းကိုအခွန်းနောက်ကျွန်တော်မာလီပြောသည့်တိုင်းအခွန်းနဲ့အယိုးတွေပြည့်ပြီးအသားကြီးထုတ်စားခဲ့သည်ဒီတိုင်းကုန်မှာအချိန်မရွေးကျွန်တော်တို့လည်းယူစားဒူးရင်းယုံမှုကရွာသားများဝယ်စားနိုင်ကြမည်မဟုတ်၍ကျွန်တော်တို့တက်တက်ဝေပြီးအိုးတလုံးနဲ့မပြတ်ထည့်ထားရသည်
တို့ရင်ယုံနဲ့ကျွန်တော်နဲ့တက်စာတက်သည်ဟုလဲစေးစီယာများကပြော၏ကျွန်တော်ကလည်းချက်ဤတို့ရင်ယုံကိုကျွန်တော်သည်အယုတ်လိုစော်ကစားရင်စား၏အတို့မူစာဖတ်သူမိတ်ဆွေများတည်ကြပါမည်တို့ရင်ယုံသည်စွန့်စွေးကဲ့သို့ပုံအမျိုးမျိုးလုပ်ရ၏ကျွန်တော်တို့ကြေးရွာကလေးများသည်စွန့်သေးကိုနွားယုတ်ကျွဲယုတ်စသည်များလို၍ကစားတက်ကြပါသည်တော်စင်ကဝတ်သားတို့ကြီးဒူးကောင်းလောက်သူမြန်းစားတာမြင်မှုပါရဲ့ဆိုတော့တန်ညက်ခိဖြစ်၍ကျွန်တော်ဒီဝတ်သားကိုအထုနှစ်သက်လျက်ဒူးရင်းယိုလက်တဆုပ်ကိုဝဲယုတ်လောက်ကမိခင်အားပြတတ်၍ဟာဒီမှာအမကျွန်တော်တို့ဒေသမှာအမိကိုအမဟုခေါ်ကြပါသည်တိဒီဝတ်တကောင်လို့ကိုကျွန်တော်စားပြလိုက်တော့မယ်ဟုပြောပြီးကြိုက်ဖဲ့စားပြလိုက်၏ဤတို့လေနွားယုတ်လို့၍နွားတကောင်လို့ကို၎င်းကျွဲရုပ်လို့၍ကျွဲတကောင်လို့၎င်းကြိုက်ကြိုက်စားပြသည်မှာကျွန်တော်လည်းပြောလာ၏အမလည်းဝမ်းသာလာသည်ငါသားစပုံကတဲဟုတ်တကူကွယ်ချီမွန်စကားဆိုလေ၏ဟင်းကောင်းမှစားသည်ထမင်းစားသောအခါလည်းကျွန်တော်သည်အိမ်ကကုန်းစုံဆိုင်တွင်အမဲရှိသောအမဲချောက်ငရဲချောက်ငပုတ်ချောက်ဘဲဥငါတစ်တာစသည်လို့လည်းကိုထမင်းနဲ့စားရင်ဟင်းလျာအစင်တွင်မသွင်းပေအမေသာကျက်သာဝတ်သာငစိမ့်အစိုးများကိုမှကျွန်တော်နှစ်သက်၏ထမင်းနှင့်စားတော်ဟင်းဟုအောင်းမိ၏ကျွန်တော်တို့ကြည်ရများမှာဟင်းလျာဈေးရုပ်ကြီးမရှိကြကိုရက်ကပိုး၏၎င်းအချားရွာမှလာ၏၎င်းရောင်းချပါမှဝယ်ယူရပါသည်ထို့ကြောင့်အမေသာဝတ်သာငါတို့သည်နေ့စဉ်မလာတဲ့မရတဲ့တက္ကတယံပြက်လက်တက်သည်ဒီတော့ကကျွန်တော်အငတ်ခံသလားတဲ့ဝေးပါသည်ခမဲကြံမျိုးကျွန်တော်တို့မွေးကြရာတွင်ရှေးရခင်ကမိတို့ရှိမီမသိခဲ့တော့လဲကျွန်တော်ကိုမွေးဖွားပြီးတဲ့နောက်တွင်အိမ်မှာဟင်းစားကြံမျိုးမပြတ်တော့ခြင်းအเจ้าမှာကြည်တော်ရဒေသတွင်ငယ်စဉ်ကမကြမ်းမာတော့ကလေးတငယ်တို့ဟာခမဲပဲလိရှိကြရကျွန်တော်တို့အုံးကုန်ရောင်ကြက်မတကောင်၎င်းကြက်မကြီးကစတင်ပောက်ဖွားခဲ့ရာကျွန်တော်တို့အိမ်မှာကြက်များကြက်နာမကြဘူးဆိုရင်ညတင်အဝဲလာတဲ့သောကြက်ထန်းကလောက်ကိုပင်ထုတ်၍ရောင်းရသည်သည်တို့တို့မနေ့9နာရီကျော်လို့မှရွာတဲ့အမဲသားငါဈေးတယ်များမလာတော့ဘူးဆိုရင်ကျွန်တော်တို့အိမ်ကသူရင်ကတိတ်စိရင်ကကိုစိန်ကိုကြီးအားဘူကိုတခြားဟင်းတယ်မလာတော့ဘူးရို့ဟုပြောလိုက်ုံပဲထို့ကြောင့်ကျွန်တော်မိရမိတဲ့ဤငါသားကဟင်းကောင်းမပါပဲတနက်တလီမှာမစားနိုင်ဘူးလားကွမစားနိုင်ဘူးအမရဲ့ဒါဖြင့်ငါသားကြီးလို့မိမယူရင်ခက်မယ်ဘာဖြစ်လို့လဲအမရဲ့ဘယ်ရောက်ကမရင်ကဒီမိပိုင်လို့မင်းကိုနေတိုင်းဟင်းကောင်းကြီးချက်ကြည်နေမှာလေကွကဲမင်းရွာတဲ့ရှောက်ကြည့်တယ်တို့ရင်လို့နေတိုင်းဟင်းကောင်းချက်တဲ့ရင်ရှိသလားကျွန်တော်ခိတတူ၍စဉ်းစားပြီဟုတ်တော့ဟုတ်တယ်အမရဲ့ခက်သားပဲဟုဆို၍ရှင်ရဲတွေးဖို့ကကျွန်တော်ငိုင်ကြသွားပါ၏အကြောင်းမှာထိုစဉ်ကကျွန်တော်တို့ကြေးရတလေကိုကျွန်တော်နားလည်ခဲ့သည်မှာတယောက်ကြားလေးတယောက်မိမယူလင်ယောက်ကမအိမ်လိုက်နေရသည်ယောက်ကမခိုင်းနာလို့ယောက်ကမကြွေရစားမရစကားနားထောင်ရင်းကိုတွေ့ကျွန်တော်စိတ်လေးနေပုံရှိတော့အမကပြုံးလျက်ဒါဖြစ်ဒီလိုလို့ကွာငါသားကြီးရင်မိမမျိုးနဲ့ကွာဖုန်ကြီးလို့အဲ့ရဆိုရင်အခုတို့အိမ်မှာစားရတဲ့ထက်တောင်ဟင်းကောင်းတွေပိုးစားရအောင်မေးအေးတွင်ကျွန်တော်မျက်စိတဲ့ဖုံးတော်ကြီးစွန်ဝဲများကဟင်းခွက်တွေကိုမြင်ရောက်လာလျက်အာဟုတ်ပြီဟုတ်ပြီကျွန်တော်ကြီးရင်မိမမျိုးတော့ဖုံးကြီးပဲလောက်တော့မေးခုဝမ်းသာအားရပြုတ်လိုက်တော့အမကရှင်ပြတော့မျက်နှာနဲ့ခေါင်းရင်းပလင်းပေါက်နှာတွင်ခေါင်းဖိနေတော့ဖေအားဒီမဟုတ်လူကြီးကြားလားအဖေဒီတရောင်တတာများရှိတော့သူ့တပင်ကိုစိမရွှေစွာဘီးနေခုံနေရမှကျွန်တော်ဘက်သူစက်ခနဲ့လေး၍ဘာလဲဟာတိမ့်မယ်မတော်သားအကြီးဖုန်ကြီးလုံးမဲတဲ့ကျွန်တော်မိကအဖေကိုခူလူကြီးကိုခေါ်၍အဖေကမူအမေအားတိမ့်မယ်မဟုခေါ်ပါသည်အကြောင်းမှာသူတို့သမီးကြီးသုံးတိမ့်မယ်ကသူ့မိခင်အားအမဟုခေါ်သဖြင့်တိမ့်မယ်အမဒါကိုမြင်မြန်ခေါ်လိုက်တော့တိမ့်မယ်မပေါ်ခင်ဗျာဒီသမီးဦးမမွေးမိကညီတို့ခေါ်လိမိနီဖုံကြီးလုံးမဲ့သူ
ကျွန်တော်ကြီးလေးမိမပြီးတော့ဘူးဘုံကြီးလောက်တော့မယ်ဆိုကြောင်းကျွန်တော်မှပြော၍အဖေကြတော့တော့ကအဖေဒီကောင်းဖြီနေရာမှာသူ့ဤသတုံးတော်ကြီးတီကြမှန်ကန်စွာပြောလိဩဇာတိကိုဥကောင်းနောက်တွင်ခက်ဆောင်ဆောင်လေးထွင်ရင်လိုက်ကကျွန်တော်တို့သားမိနေုံနာချင်းကလာပြီးကျွန်တော်လက်ကိုဆွဲကင်လျက်အမလီဖုံကြီးလုံးမဲအုံဒီမုတ်ကေတကယ်သာငါသားကြီးဖုံကြီးလုံးမဲဆိုရင်ခိုးကြီးကိုကပ်ပြရဖြစ်နေတခါတည်းထဲလိုက်ရလိမ့်မယ်ခိုးကြီးကကျွန်တော်တို့အိမ်ကစည်ရင်ငါကိုစိန်ခိုးကိုပြောခြင်းဖြစ်ပါသည်သူအားဘိုးခိုး၍လဲခေါ်ပါသည်ဘာဖြစ်လို့လဲဖေရဲ့တို့ဆုံးမဲမှာဝတ်သားဟင်းနဲ့တည့်တည့်မဲပါမဲဆိုရင်ကိုတော့ကိုဘိုးခိုးပဲထားကုန်မှာဖြစ်မယ်မဟုတ်လားကျွန်တော်ကရှက်စနိုးရေးကျဲကျဲကလေးဖြစ်သွားကဟာအဖေရလေးဗျာအကြောင်းမှာကျွန်တော်တွင်ငယ်စဉ်ကပြောဆက်မှတ်တခုယခုတိုင်ရှိခဲ့၏တနေ့တော့နနက်စာထမင်းပွဲ၌ဝတ်သားဟင်းနှင့်တည်သည့်မဲ့ပါလာခဲ့လျာထို့အခါကျွန်တော်မှာရှင်းနေကိုနေသားများရှိပြီဖြစ်၍စကားတွေတော်တော်တက်နေကအတိတရက်အတဝက်အရွက်လက်ဖက်ဆိုတဲ့လက်ဖက်တော်ထမင်းစားပြီးမှချိန်မင်းအခုဝတ်သားနှင့်တည်သည့်ကစတည်မယ်ဟုချိန်ဝါပြီးနှံလိုက်လျာထမင်းစားပြီးလက်ဖက်ပွဲသို့မဆက်နိုင်တော့ပြီထမင်းပွဲမှာပင်စာရင်တန်လန်းကတုံကနေလဲကျသွားတဲ့ကောင်အစာရီလေချောင်းနဲ့စွန့်နေ၍မရှူနိုင်မကင်နိုင်ဖြစ်နေတော့၏အင်းသားများလည်းအားလုံးမျက်လုံးပြူးကြကအမလီတီတော့မှာပဲဟဲ့လက်ထိုးအန်လိုက်လက်ထိုးအန်လိုက်ဟုပြောတော်လဲကျွန်တော်မှနားအကြဤလူမဘာမှမလုပ်နိုင်တော့ပဲတဲအင်းအင်းနဲ့အိုးနေရတော့ကြောင်းအဖေဤခိုင်းတဲ့ချက်ရောက်ဘိုးကိုသည်ကျွန်တော်အားရင်နှစ်သူပမာသူ့ပခုံးတော်တွင်စောက်ထိုးမောက်ကုန်ထန်လျက်မိဘကြောင့်နဲ့မှဟိုပြည်တီပြည်ခုံပေါက်ရ၏ဒီတော့မှလေကြောင့်နဲ့ရောထွေနေသောတည့်ရသည့်မဲ့တွေဝတ်သားရင်းတွေအတောင်လိုက်ထွက်ကြပြီးလူတက်တရာရှာသွားတော့၏ကျွန်တော်ဤငယ်ချက်မှာကောင်းတာကိုကြိုက်တာများစားရပြီဆိုရင်မချိမဆန့်စားရ၏နောက်တစ်မျိုးကျွန်တော်စားပြီဆိုရင်လူချင်းတွေတူတင်တတိထားရသည်ကထန်းသည်အောက်မလီဟဲ့ထန်းသည်များကောင်းကောင်းကန်ကန်ဟုဆိုအံ့စာပတ်သူသည်မြို့နေလူတန်းစားမှုထန်းသည်မျိုးကိုစုံစုံလေးလေးရေးရေးလေးလေးမစားဘူးလို့ဖြစ်ပါလိမ့်မည်ဤနေရာ၌ကျွန်တော်ထန်းသည်မျိုးဟုဆိုထားသည်အများအပြည့်သိကြသည်မှာထန်းသည်ဆိုတမျိုးတည်းပဲဟုအောင်မြင်ကြပါလိမ့်မည် No မဟုတ်ထန်းသည်မှာအမျိုးမျိုးရှိ၏ထန်းပြူထန်းဝါထန်းပြာထညူထနဲ့ဟု၍အသေးရောင်မျိုးမျိုးပွဲပြားကြ၏ရင်းရောင်၅မျိုးနဲ့ထမ်းမြုံနဲ့ထမ်းဝါသည်အញ្ញံဆုံးဖြစ်၏အရာသာတိတ်မကောင်းအချို့ပေါ့ဤအလုံးကြီးတော်လဲတီးအိမ်ငယ်ဤအဲထပြာထညိုထနက်တူကောင်းကောင်းဤအလုံးတဲ့တွင်ထနက်ကဖတ်စကလပ်ထညိုနဲ့ထပြာကမဏီရိုဆွဲအတူတူလိုပဲထမ်းမြို့တို့သည်အယောင်သာမကတီးလုံးပုံစံချင်းလဲမတူကြပြီထမ်းပြူထမ်းဝါတို့မှာအသီးလုံးကဝိုင်းပြီးဖြင်းပြပြကြီးတွေနဲ့အနစ်အိမ်တင်းဤထပြာထညူထနက်တို့ကသီးလုံးရှိ၍ဘောင်ဆောက်ဖင်ချွန်းချွန်းဖြစ်ပြီးအနစ်အိမ်တွင်နေဤရေထမ်းမျိုးတို့သည်အသီးစားအတွင်ချားရုံမကထရီထွက်ရတွင်လည်းမတူကြပေထပြူထဝါတို့သည်ထရီအထွက်နေလျက်ပောက်ရသည့်အရာသာများလည်းထပြာထညူထနက်တို့ကိုမမိပေထို့ပြင်ထန်းသီးစားအတွင်အရွယ်သုံးစားရှိသည်ဤအရေးစုပ်အနစ်ကောဖအိုင်အရေးစုပ်ကထသည်နုနုစားပြည့်၍ထန်းမျက်နှာဝခေါ်အပေါ်ပိုင်းကိုလှိပြလိုက်ပြီးထသည်ရင်ကိုလက်မနှင့်ထိုး၍အရေးစုပ်ယူရသည်အနစ်အနှဲငယ်သာရှိသေးသည်စားလို့တော့ကောင်းလာ၏သို့တော်ထန်းသီးတစ်ခိုင်လုံးစား၍မြဝါလိမ့်မည်မဟုတ်ပါအိထသည်နုမျက်နှာဝကိုဖြုတ်၍ငပိတိုးကြသည်အနှစ်ကောကဒုတိယ၍စား၍အကောင်းဆုံးဖြစ်သည်တိရိနှင့်လမ်းမနှင့်ထိုးကောလိုက်ပါကအနှစ်ဖက်လည်းရသည်အရေးချိုလည်းဆုပ်ရသည်ဖိုင်းကအနှစ်အိမ်ထဲမှာအရေးမရှိတော့ပြီလမ်းမနှင့်ထိုးကို၍မရတော့ပြီဓာတ်နှင့်ချမ်းပြီးအနှစ်ကိုထုတ်ယူရ၏မြို့ပေါ်တွင်ကလားရီခုတ်၍ရောင်းရသည်မှာဤရွယ်တွေများသည်ဝါရမသည်အချူပေါ့သည်
ထန်းသည့်အရွယ်သုံးစားကိုနားလေသူတို့ကတီလုံးကြည့်ုံနေတည်ကြသည်ထန်းသည့်အညာမှာအုပ်ထသောအခွန်ဗလက်စိမ့်စိမ့်ရှိ၏ထန်းသည့်ကဲ့သည့်တဖြည်းဖြည်းကြည်လာ၍အထဲမှအနှစ်တဲပြီးလူစားရည်ဖြစ်သောအည်ဆုပ်ရဲ့ရောက်သောအခါထဲဥအခွန်ဗလက်စိမ့်စိမ့်အောင်မှလက်ညှိုးလုံးခန့်ရှိသောအဖြူရည်ပေါ်လာ၏ထိုဖြူရည်ကတဖြည်းဖြည်းငဲလာပြီးကွယ်ပြောက်သွားသောအခါလယ်ရည်ဝင်ပြီးခေါ်၍အထဲကအနှစ်တွေအည်ခံပြီးဖာအိမ်ဖြစ်သွားလေသည်စားရည်အကောင်းဆုံးသော၍အနှစ်ကောကအည်ဆုံးတဲ့ဖာအိမ်ကြောင့်လယ်ရည်ကလေးခတိတိလယ်ရည်မဝင့်တဝင်းဟုခေါ်ကြ၏အနှစ်လဲဝါရ၏အည်လဲဆုပ်ရ၏ထန်းသည့်ကြိုက်သူတို့ဖို့စားရည်မညီနိုင်သောအရွယ်ပေသည်ထန်းသည့်ချုံကများများလေကျွန်တော်မိဖခဲ့သောရာသီပေါင်းတယ်မျိုးတောင်ဘက်သုံးမိုင်ကွာကျို့ပင်ရွာဟုခေါ်၏ဤရွာ၏အနောက်စုစုလေးမိုင်ခန့်အကွာမှာကျွန်တော်မိခင်ဇာတိကုတ်ကိုပင်ရွာရှိ၏ထိုရာတွင်ကျွန်တော်မိခင်ဘက်မှအမွေရခဲ့သောလယ်ချို့နှင့်အပင်တရာကျော်သောထန်းတော်ကြီးတစ်ခုရှိ၏ထားတဲ့ဘီကိုတနေ့လင်းနှစ်ချက်ရှစ်ပဲနှင့်ထန်းတက်ချခါရ၏ရွေရသည့်တပေါင်းလာရောက်ပြီဆိုလျှင်ထက်သည့်များလိုက်လိုက်ပေါ်လျာကျွန်တော်တို့အိမ်မတနေ့လီတစ်ခေါက်နှစ်ခေါက်လောက်သွား၍ကောင်းတို့ရရအပင်များမှထန်းသည့်လက်ရည်တိုက်တင်လေးရှိ၏ဤထက်သည့်လည်းရောက်လာ၍ကျွန်တော်ထန်းသည့်စားပြီဆိုတော့ကကိုယ်စိန်ကိုယ်သည့်ရေဟိုသာစီပိုင်းပြီးခတ်ထားပြီးရောအကြမူကထက်သည့်ကိုနိုင်သည်မှာရေဖြစ်၏ကျွန်တော်သည်ထက်နေသည့်လက်ရည်မဝတ်တဝဲအနှစ်ကိုကြီးအလုံးပေါင်းများများသောတနေ့တဘူးစားပြီးရင်းအေး၍တုံလုံးလဲပြီးသို့တော့ကဝက်သားနှင့်တည့်တီတုံးကလိုလူကိုဇောက်ထုတ်ထမ်း၍ခုံစရာမျိုးတော့ပြီရေဟိုသာလူကိုပေါ်မှနိုင်နိုင်လောင်းပေးပေလျာကျွန်တော်သည်တဲအင်းအင်းဩနေရာမှတက်ပြေးပြီးအတန်တူတူသွားပြီးနောက်ဆုံးမှရည်စိုးကတဲ့တွင်ပွိုက်လာသောနေရာဒီကလာစိန်ရှိစွာအိပ်ပျော်သွားလေတော့၏ကျွန်တော်ပြီးသားမှာတခုခုကြက်၍ဂရင်းတွေ့၍စားပြီဆိုရင်ဘယ်တော့မှတော်တန်တော့ဟုတာပြီမရပြီထို့ကြောင့်ကျွန်တော်ငယ်စဉ်ခါကကလေးစုဝီရတာမကအစာတင်ဝီလေးနာမည်ကြီးခဲ့ပါ၏တာဤစိတ်ကိုစံခြင်းထို့ချိန်၌ကျွန်တော်အသက်၁၀နှစ်သားလောက်ရှိပြီထင်ပါသည်เจ้าနေရေပဲဒုတိယရန်လာတတိယရန်လာရောက်နေပါပြီ။เจ้าပိတ်ထားသည့်တကူသောနေရာသည်တနေ့တနေ့အဖေကကျွန်တော်အောင်မင်းဒီနေ့နေလေခဲ့လောက်ပါလေ။တာလန်ဒုလေထိတ်ပြုံပေါက်ကနေပြီးစောင့်ကြည့်နေတယ်။ဘာလို့စောင့်ကြည့်ရမှာလဲဖေ။တာမန်တို့လူတိုက်ရွာတွေကထွက်လာကြလိမ့်မယ်ကွာ။အဲ့တော့မင်းသူတို့နောက်သူတို့မသိအောင်နောက်ရောက်ခံနေသွားပြီးသူတို့ဘယ်နေရာမှာဘာလုပ်ကြမလဲဆိုတော့ကိုချောင်းကြည့်ခဲ့တယ်။သူတို့ဘာဖြစ်လို့လဲဖေ။အဲ့ဒါတည်းရောမင်းကိုလိုက်ကြည့်ခိုင်းတာပေါ့ကွာကျွန်တော်တို့ရွာဒီပေါင်းတယ်မြို့မှာတောင်ဘက်စူစူတပန်းကုန်းထိရောက်တော့တပန်းကုန်းထိရောက်တော့ပီတရာလမ်းနဲ့လေခွဲများတွတ်တူချားကကြိုင်တန်းလျက်ရှိ၏ရွာမှတာလန်းသူထွက်တော့ရွာဘောက်ကမှာတာလန်းအနီးမှာရှိသောဖုံးတော်ကြီးကြောင့်ဤတောင်ဘက်နေပြီးတွင်ရှိ၏အဖေကကျွန်တော်အားစောင့်ကြည့်ရင်ပြောတော့နေအောင်တာလန်းပြုံပေါက်မှာကျွာနေတခေါ်တော်လောက်သာကွာတီဖြစ်၍တနေရာမှတနေရာလှန့်ကြည့်သောတယောက်တယောက်မြည်သူမြည်ဝဟု၍တည်နိုင်၏။ဤပြုံပေါက်တရာတာလန်နေပြီရှိလက်ဝဲလက်ရာနှစ်ဖက်စလုံးကလေခွက်တို့မှကျွန်တော်တို့၏လေကြီးဖြစ်သောကြောင့်ရင်းပြုံပေါက်ရေလို့ရေပိတ်ကိုအဖေလိုရှိသလိုစီမံချုပ်ကင်နေသည့်ဖြစ်လူတွေကကျွန်တော်ဖေပြုံပါဟုပြောကြ၏။သူတို့အသက်ရွယ်လျောက်ဖိုးစေပြုံပေါက်မောက်ဖိုးစေပြုံပေါက်ကိုဖိုးစေပြုံပေါက်ဦးဖိုးစေပြုံပေါက်ကိုခေါ်ကြတဲ့ဖြစ်ထိုကကကျွန်တော်စိတ်ဝဲဤပြုံပေါက်ကိုကျွန်တော်ဖေကမိမိလေခွက်တွေအတွက်ရည်လို့ရည်သိမ်းပြုရန်ငွေကုန်ကြီးကြခံ၍ဖောက်ထားသည်ဟုအောင်မိခဲ့မိ၏ထိုကြောင့်ကျွန်တော်ကလည်းဒါတို့အဖေပြုံပေါက်ငါတို့ပြုံပေါက်ဟုဝင်ကြွားခဲ့ပါ၏အဖေပြောသည့်တိုင်ထိုးနေနေလေခင်ကဤပြုံပေါက်ဝါမှာအုတ်ခုံလေးပေါ်သို့ကျွန်တော်ရောက်ခဲ့၍နိုင်ဝက်မြကြာသည့်၌
ဖုန်ကြီးကြောင့်တောင်ဘက်ရွာဘဝမှာကိုတာမန်တို့လူတိုင်းထွက်လာကြသည်ကိုမြင်ရပါ၏သူတို့လူလေး၅ယောက်နွားတကောင်ကိုမောင်းလာ၏သူတို့လက်တွင်တောင်များကန်လာသည်ကိုလည်းမြင်ရ၏တောင်ကိုကြောပို့လာသူကပို့လာ၏ကိုတာမန်ကရှိသောမှနွားကိုမောင်းလာ၏ကိုတာမန်သည်မရှိစေသောဖြစ်တော်လဲကာလာသားတယောက်ဖြစ်ပြီးအရက်တောက်သည်ဖဲရိုက်သည်ပတ်ဆံရရန်အလုံမျိုးစုံလုပ်သူဖြစ်သည်လူပြင်းလူပြင်းမဟုတ်ချေသူတို့လူတိုက်သည်ရွာဝမှထွက်၍တာလန်းကိုချုပ်ပြီးလေခွင်းနှင့်အရှိစုစုသို့သွားကြသည်ထိုအခါကျွန်တော်လည်းတာလန်းပေါ်မှဆင်းခဲ့ကာသူတို့ဤသူအရှိစုစုသို့ပဲငင်းပြိုင်လန့်ဖြင့်သူတို့နောက်ရောက်ခန့်၍လိုက်ခဲ့၏ကျွန်တော်တို့ရွာဤအရှိတ်ဘက်နှစ်ဖားလုံးလောက်မှာမြောက်ဘက်မှာတောင်ဘက်သို့စီးဆင်းနေသောချောင်းဝင်တစ်ခုရှိ၏။ဤချောင်းကပါနာရောက်တော့သူတို့ချောင်းထင်ဆင်းသွားကြ၏။ထို့အခါကျွန်တော်ကမိမိရောက်ရာချောင်းကပါတွေရက်ပြီးသူတို့ရိတ်ချီကိုကြည့်နေ၏။၎င်းတို့သည်ထိုချောင်းကိုကြော်ပြီးရှေ့သို့ခီးဆက်သွားပြီဆိုပါကဘဲရောက်သွားပြီမသိသည်ကိုကျွန်တော်ရှေ့ဆက်မလိုက်လိုတော့ပြီ။ဒီတော့သူတို့လူတိုက်သည်ချောင်းဤဟိုဘက်ကမ်းပေါ်သို့တက်သွားသည်ကိုမမြင်ရလေတော့သူတို့ကိစ္စသည်ချောင်းထဲမှာပဲဖြစ်တယ်ရဟုတွက်စာပြီးသူတို့ဆင်းသွားရနေရသို့မှန်း၍ကျွန်တော်ချောင်းကပါရုပ်ကိုရှောက်ခဲတော်သည်ဒီချောင်းသည်လူရသည်မှာရေများခန့်ချောက်၍အချို့တောင်းဝေးကျင်းရည်နေရာတို့တွင်သာရေအနေငယ်ရှိတော်၏ကျွန်တော်ချောင်းကပါပေါ်မှချောင်းထဲသို့ကွက်ကြီးကွက်ကြီးနှင့်ရှောက်လာခဲ့ရာတော်တော်ကြတော့သူတို့လူတိုက်ကိုတွေ့ရပါပြီ။ရှင်မခန့်သည်လက်ပံမင်းကိုကြေးမြန်ရဲ့ဤမှာကျွန်တော်မြင်တော့ကိုသားမန်သည်နွားဤငရက်ကိုပတ်စိန်နဲ့ထုနေလေပြီ။သုံးချက်ထုမှလဲချသွားပြီးတည်ဆုပ်၏။ဒုက္ခကိုသားမန်ကလဲပင်ကိုလီခေါင်းကိုဖြတ်၏။ကျဲလူများကနွားဤခြေစစ်လက်စစ်တွေကိုဖြတ်၏။ထို့နောက်နွားကိုပက်လက်လန်၍ရင်ဘတ်မှစခွက်ပြီးတည်ယူလွာကြ၏။စင်စစ်ဤချောင်းကလေးနာမည်ကိုကအုံတုံချောင်းသို့မဟုတ်နတ်သက်ချောင်းကိုခေါ်သည်မူလနာမည်ရင်းကအုံတုံချောင်းမည်ပေသည်နောက်တော့ဤချောင်းစီးရင်းသွားရာနဗေးအနီးပါနာရွာများကနွေရာသီမှာနွားတက်လို့လျင်ဤချောင်းထဲသို့သာလာရောက်တက်ဖြတ်ကြသဖြင့်နတ်သက်ချောင်းကိုခေါ်တင်ကြခြင်းဖြစ်လေ၏ကြည်လေနေရာကလည်းဘယ်မျှလုံးချုံပါသည်နဗေးပဝင်းကျဲမှဘဲကကြည့်ကြည့်မမြင်ရချောင်းကလေးအခြေကပေ30မြောက်ကဘာဆောက်ဆောက်နေလူနည်းရဲ့သုံးရက်စာလောက်ညက်ဤကျွန်တော်ကိုသားမန်တို့ဒီကဘာပေါ်မှာတောင်ကြုံကလေးအောက်တွင်ဝမ်းလျာမောက်ကြည့်နေ၍သူတို့ကိုကောင်းစွာမြင်ရသည်သူတို့ကတော့မသိကြအမဲတကောင်နဲ့အလုံများနေကြဤနွားကိုတည်ရင်နှွားပြီးတော့ကရင်ကိုခွဲဦးအသေးစသည့်ဝမ်းတွင်သားများကိုအနည်းရှိ GIC တို့ယူသွားကြကတယောက်သောသူကဥရီကိုခွဲအချို့ကိုပြောင်းပြန်လဲ၍အတွဲမှအညစ်ကြေးတွေထုတ်ပြီးရေးစေးသည်အခြားသူများကနွားကိုဖျက်ကာအယူသားခွာပြီးသူတို့တွင်ချိန်ခွင်းနဲ့အလေးများလေးပါခဲ့၍အသားများကိုပေါင်သားလက်သားနံပါတ်သားမျှ၍တပိတ်သားစီနှီးများနေတွဲကာတောင်းများရေသူထဲကြသည်ထိုစဉ်၎င်းတို့ထဲကလူတစ်ယောက်ကနွား၏ခန္ဓာကိုယ်တွင်စားရည်ကောင်းသောချက်ပြုတ်၍အနူးလည်ဆုံးသောသူတို့အမဲဖြတ်သမားများမှသိပြီဖြစ်သောဦးအသေးအသားဆန္ဒများကိုဟိုမှဒီမှရှောက်ရည်ကသူတို့တွင်အသင့်ပါလာသောဦးကြီးတစ်လုံးထဲမှရီမစီသွေးဆက်လက်ဖြင့်ချက်လီတော်သည်သူတို့တွင်ထောင်းလာခဲ့သောငရုတ်သည်စစ်တုံနှင့်စီစားထင်းများလည်းအသင့်ပါလာဟန်တူပါသည်ဖိုခလောက်ကပဇုံစစ်စားခဲ့သုံးလုံးမိဖို့နှင့်ရှိလျာအသင့်ရှိနေပြီသားသူတို့ဒီရခင်ကလည်းဤနေရာသို့ဤသို့လာ၍နွားတက်နေကြဖြစ်ပေမည်အနိပဝင်းချက်မှာအမဲယိုတွေပုံလျက်ရှိပေသည်နိုင်ဝလောက်ကြာသည်၌သူတို့ဟိုးသည်ပွက်ပွက်ဆူလေသည်ဒုက္ခနာမှာပင်သူတို့ဒီအိုးကိုမိဘဘွားကမချဘဲရှင်းဦးသာဝါရရမိဟင်းပံများကိုကုခဲ့ပြီးအရက်နှစ်စားကြတောက်ကြပါသည်သူတို့ဒီလက်ကလည်းလုံးမပြတ်ပဇက်ကလည်းအစာမပြတ်ရောက်ချိုဇုံကြီးနဲ့အငွေတထောင်းထောင်းထပ်နေသောအိုရဲမှဟင်းဘက်တွေကော်ခတ်လိုက်တဖူးဖူးမှုတ်ပြီးအေးတောက်လိုက်အဖက်စားလိုက်လုံနေကြသည်မှာသ
တို့ကြည်ရသည်မှာလုံသွားမီရှိပေါ်ပါသည်တို့ပြင်ဟင်းဟိုဤရန်ရန်ကလည်းချောင်းကဘာပေါ်ရှိကျွန်တော်ဤနှာခေါင်းစီသို့ပြန်တက်လာလျာကျွန်တော်မှာတို့အားချောင်းကြီးယုံနဲ့မနေနိုင်တော့ပဲတေရွာရဲသားလူချင်းလဲရင်းနှီးနေပြီဖြစ်နေရကဘာဆောင်မှာဒက်လက်ဟောဆင်းချလိုက်ပြီဟဲ့လူကြီးတွေကျွန်တော်လဲစားကြည့်နေဗျတို့လေရုတ်တရက်အန်းအတင်သွားပြီးမှဟာဗိုလ်ကြီးမင်းတယောက်ထဲလာလာလာကွာစားလေကျွန်တော်ဝင်၍ကြိတ်တော့ရဟာကောင်းလိုက်တာဗျကျွန်တော်ခါရင်းစားနေကြအမေသားဟင်းနေနေဝမတူဘူးတံမူထူးထူးခြားခြားကောင်းပါလေဗျဒါလောက်ကောင်းတဲ့အမေသားဟင်းကျွန်တော်ယခင်ကတကားမြမစားခဲ့ဘူးသေးပါဘူးဟဲ့ကောင်ဟင်းနေအများကြီးကွာမိအားရပါရအဝါစားကွာသူတို့ကရေရောစာကျွေးပါသည်နုပ်ပြီးမင်းတို့ဒီမှာဒါရောက်တော့ဘူးဘသူမှရှောက်မပြောနဲ့နော်အေးပါဗျာကျွန်တော်မှအစားပွားရင်အာလုတ်တန်ကြီးနဲ့မင်းကိုကဘသူပြောလို့သိတာလဲဘသူမှပြောတာမဟုတ်ပါဘူးဗျကျွန်တော်ဟာကျွန်တော်လက်ကလေးဝါကိုပြတ်၍ငှက်ပြဖို့ခြောက်ရုပ်လျှောက်လာရင်တွေ့တာဗျသူတို့ဟာကလူတိမခံခြင်းတဲ့အလုံးကျွန်တော်အဖေကလွတ်လိုက်လို့ဆိုတော့တင့်လျော်မိမဟုတ်ရှင်နိုင်ကျွန်တော်စဉ်းစားသည်အဖေဒီသူတို့နွားတက်ရသောကျွန်တော်အားချောင်းမြောင်၍လိုက်သွားရင်အဘဲကြောင့်ခိုင်းပါသည်သူတို့ဤထူးထူးကဲကဲအမဲသားဟင်းကိုစာရင်တွေ့လိုက်တော့ထိုစဉ်ကကျွန်တော်စိတ်ထဲမှာဟင်းကောင်းကြိုက်တော့ကျွန်တော်အားဒီလိုထူးခြားသောအမေသားဟင်းကိုစားဖို့စီခြင်းလို့ဟုအောင်းမိမိသည်သို့သောအကဲစစ်စစ်ကဤထင်မြင်ရသည်ပါစင်အောင်လွဲချေတကားထိုနေ့ညနေနေဝင်ကြီးတယောကျွန်တော်အမေသားတွေကိုလက်ထဲဆွဲကအိမ်ထဲဝင်လာတော့အဖေဒီကျွန်တော်အားမျက်လုံးဖြည့်ပြီးကြည့်ကောင်ဟင်မင်းအမေသားတောင်ယူလာခဲ့တယ်ဟုတ်လားဟုတ်တယ်ဖေသူတို့ကမင်းတို့အိမ်ကိုလဲတရဲယူသွားကားဆိုတာနဲ့မိုးကိုသားတွေပြလိုက်တယ်ဖေရဲ့မင်းတို့လောက်တာတိတိကျကျမြင်ခဲ့ရလားမြင်ပါတယ်ဖေကိုသားမန်ကြီးကနွားနှဖားကျိုးကိုဘဲဘက်လက်ကကင်ပြီးညာဘက်လက်ကရဲတိမစိန်ကြီးနဲ့နွားငယ်တွေဂျုံတကူကြားကဖို့ထုတာပထမတစ်ချက်ကဘဲကနေအော်လိုက်သေးတယ်ဒုတိယချက်မအော်နိုင်တော့ဘူးတတိယချက်မှာတုံးကနေလဲတော်တာပဲရဲနိုင်အဖေဒီလက်တား၍တော်ပြီတော်ရင်ငါသားမင်းအဲ့လိုမြင်တော့နွားကြီးကိုမတနာဘူးလားတနာတာပေါ့ဖေတနာရရသားနဲ့များကွာသူ့သားကိုစားကိုယူခဲ့ရသေးတယ်ဟာတနာရနဲ့စားတာဘာဆိုင်တယ်လဲဖေရဲ့စားလို့ကတိတ်ကောင်းတာပဲအဲ့ဒီနေရာမှာပဲချောင်းနဲ့သူတို့ချက်တဲ့ဟင်းတွေတောင်ကျွန်တော်တက်ဝစားခဲ့သေးတယ်အဖေဒီဗက်ဆက်ဟောင်းသားဖြစ်သွားကဟင်မင်းကသွေးသိရှင်ရှင်နဲ့အမဲဖြတ်တဲ့ဟင်းတောင်စားခဲ့တယ်ဟုတ်တယ်ဖေရောက်တိတ်ကောင်းတာပဲကျွန်တော်တို့အိမ်မှာချက်တာတွေတက်ကိုကောင်းနေဦးအသက်အသာအစုံပဲလားဗျာအဖေဒီကျွန်တော်ကိုစိတ်စိတ်ကြည့်ပြီးကျွန်တော်စကားကိုစိတ်ပြက်စွာနဲ့နားထောင်နေရမှဦးကောင်းကိုလေးလေးရန်ကကျွန်တော်မိခင်ရှိရာအိမ်ထဲသို့လှမ်း၍မေကြီးမင်းသားတော်ကန်းကုန်မဟေ့သူပြောတာကြားရမို့လားမိခင်ဖြစ်သူကတော့သူ့ပင်ကိုအမူအရာတိုင်းပဲအေးဆေးသွားပဲကြားပါလေဖေကြီးရဲ့ကို့ပြောသားပဲသူရွှေရင်ဝက်သက်တာသွားကြည့်ပြီးဝက်ဖြတ်တုံးချက်တဲ့ဝက်သားရင်စနေကြပါလို့အစာသေးတဲ့ဘက်မှာသူ့ဇေယျရွှေရင်ကရှိပြီးသားစင်စစ်အဖေကကျွန်တော်အားကိုတာမန်တို့အမဲပေါ်တာတွားကြည့်ခိုင်းဒီမှာနွားကိုတက်တာတကောင်လုံးကိုသေးသေးရှည်ရှည်ခုတ်တာလှီးတာတွေကိုမြင်ရတော့ကြောက်လန့်ရွှေရှားပြီးကျွန်တော်စိတ်တွေအမဲသားစားခြင်းစိတ်များကုန်ခန်းသွားလိုက်ပြီလားဟုတွတ်ဆဟန်တူပါသည်အချို့လူများသည်ဒီလိုတက်တာဖြတ်တာမြင်ရသည်နှင့်စားခြင်းစိတ်ကုန်သွားသူတွေလည်းရှိကြသည်မဟုတ်ပါလားသို့သောဒီဖေးသားကြီးကဒီလိုလူသားမျိုးမဟုတ်ပေ။သွေးသိရှင်ရှင်လက်လက်ဆက်ဆက်မြင်လေးပို့စားခြင်းလေးကျွန်တော်တွင်ကြားစိတ်ဝင်ခဲ့သည်ထင်ပါ၏။ကြားလို့စားခဲ့သူအကြောင်းမှကျွန်တော်သည်ဖော့ပြခဲ့သည့်အတိုင်းငယ်စဉ်ကအလွန်ချူကြသည်ဆရာမျိုးမျိုးစေဝါမျိုးမျိုးနဲ့ကုသခဲ့ရသည်အင်္ဂလိပ်ဆရာမြန်မာဆရာဆုံးသည်အင်္ဂလိပ်ဆရာဝန်ကကျွန်တော်အားငါးကြီးစီကိုတောက်စီသည်တိုးတော်ထွေးခဲကငါးကြီးစီသည်ယခုခေတ်လိုအခဲလေးတွေအလုံးလေးတွေဖြစ်အောင်စီမံထားသည်မဟုတ်သည်ပလင်းကြီးနဲ့အည်တက်တက်မြဖြစ်လျက်ချွဲပြပြကြီးအနံ့ကလည်းအလုံးဆိုးရ၏
ဘယ်ကလေးမျိုးမှသူ့လိုလျောက်တောက်ကြမည်မဟုတ်ထို့ကြောင့်မြန်မာကလေးစိတ်တိုက်သည်ထုံးစံအတိုင်းနှာခေါင်းဖြင့်အတင်းပက်သက်ဖြင့်အာခေါင်နေစုံနှင့်ထိုခွန်ချရသည်အချားကလေးမျိုးရမည်ဖြစ်တော်လဲကျွန်တော်လိုအကျင့်တန်သောအကောင်ကဘယ်ရမည်နည်းအတင်းချုပ်တိုက်၍ဝမ်းနေရောက်ပြီးသားကိုမှကျွန်တော်မကြိုက်တာကြီးမတော်ဘူးဆိုတာတိုက်ရပါမည်လားဟုမယမကလက်ထုတ်ပြီးပြန်အံချဖြစ်၏တို့ပြီးဒီကိစ္စအတွက်တနေ့လုံးမူတော့ဤထို့ကြောင့်ကျွန်တော်အောင်ငါးကြီးစီတိုက်ခြင်းကိုလက်လျှော်ရသည်နောက်ဆုံးကျွန်တော်နဲ့အစင်းသင်သောစီကာကြားလို့ပြီးဒီမြန်မာဆရာတယောက်ဒီဗေဒင်လေတက်ဒီ1981ခုကစုံလာပြည့်ကျော်73ရက်တနင်္လာနေ့နက်နက်စောကြီးတကောင်းကျော်နိုင်ပြန်တစ်ချက်ခတ်နိုင်ဖွားသည်ရှင်းကိုနေ့တင်နေ့တွက်ချက်ပြီးဒီကလေးမတရားဘူးတဆိုးရှည်ရမယ်သို့တော်သူ့တက်စာကရှားတယ်ရဖို့ခက်တယ်ကြားလို့ကတိကတဲ့ဗျာရင်းကိုကျွန်တော်ပါကြီးကျွန်တော်မိခင်အဖေဥခိုထောင်ကတာဝန်ယူသည်ငါတာဝန်ထားကွာငါမိတွေ့ငါမရရအောင်ရှာမယ်ဆိုပြီးတောသူသွား၍တောလိုက်မုံဆိုးများထံတွင်မှားချရသည်တကြက်သားကိုငွေရင်းငါတကြက်ပေးရသည်ဝင်းနေဆက်ဝရသောစက်တိုင်စီဟုခေါ်သည်ကြားလို့သည်ကျွန်တော်စားတော့အရေးမဟုတ်အခဲဖြစ်သည်ကြားလို့မည်သည်ရှာကကြမ်းတမ်းလာသည်ဖြင့်မိခင်သည်တားငယ်တို့အားသူ့လိုသည်ကိုတားပါဇက်တွင်ဆွေရမတိုက်နိုင်ပေထပ်ရွက်တည့်ရတို့ပေါ်မှာလူကြီးကိုချပေးရသည်ဒီတော့မှကြားကလေးများကရက်စားရသည်ကြားလို့သည်မူလမိခင်ယူကမှထွက်စဉ်ကအရေးဖြစ်တော်လဲအပြင်ရောက်ရေးကြာတော်တော့ခါခဲသွားပြီ။ထို့ကြောင့်ကျွန်တော်ဆရာဒီမှာကြားကလေးတို့ဤစာကျင်စာကျန်တည့်ရက်ပေါ်မှာဖြူဖြူပြပြအခဲကလေးများဖြစ်၏။ဒါကိုကျွန်တော်ကလည်းကြိုက်၏။ကျွန်တော်နယ်လေးတဲ့တဲ့ဖြစ်ငါးနှစ်၆နှစ်သားလောက်ကစပြီးကျဲမာလာလိုက်ဒီမှာကျွန်တော်ဒီရခုတက်ရက်ထိဖျားနာ၍ဆေးရခွရသည်ဆေးတိုက်တော်ရသည်မရှိခဲ့ပါခြင်း။တခါတည်းဖြစ်သည့်တမျိုးလုံးတရွက်ကလုံးတအိမ်သားလုံးတုတ်ကွေးကွေးကြလို့ကျွန်တော်မကွေးတတ်ပြီငယ်စဉ်ကချူကြသလောက်ကြီးပြင်းလာတော့ခါကျဲမာလာသည်ဟုဆိုရပေမည်ကြားစိတ်ကြားမယ်ကျွန်တော်မှငယ်စဉ်ကကြားနုနဲ့နလန်ထားခဲ့ရသည်ဖြစ်၍လူတွေကြားစိတ်ဝင်နေသည်ထင်ပါသည်စိတ်ဆိုးရင်အင်မတန်ဒေါမန်ကြီးသည်ငယ်စဉ်ကကလေးချင်းရဖြစ်လေဘာလက်နဲ့မြအမကိုပဲလူချင်းပူမိလေအတင်းဖက်ခိုက်တတ်သည်ယခုကြည်လာတော့ခါလဲအယက်မူး၍တတိလေတော့အခါများတွင်နီးရလူကိုကြိုက်တက်ပါသည်ကျွန်တော်နဲ့ခင်မင်းကြီးသည်တော့တောက်ဖို့စားဘတ်တို့မှာကျွန်တော်အကြိုက်မခံရဘူးသူမရှိသလောက်ပဲဩကျွန်တော်တို့တောက်ခေကောင်းစီတုန်းကကျွန်တော်ကြိုက်ကိုခဏခဏခံမှုတော့တန်းဆွေမိုးဝေမင်းရှင်တော်တို့ကကွယ်လွန်ကြပြီပြီရခုတက်ရှိမှုတင့်တယ်မင်းရှင်အောင်လင်းကိုမောင်မောင်ရခုသူကတော့ပညာပလားတဲ့ဇင်တရားဟောနေသည်တို့သာကျွန်တော်ဤကျွန်တော်ရံမှုလီမိမြကက်တဲ့တည်းသူတို့ကိုပဲမေးကြည့်ပြီးရောငါမေုံငါမရမေးကြည့်ဆိုတာဖြစ်မှာဆို၍မင်းတို့တော့လာမမေးနေတော့သူကကျွန်တော်ရံမှု၏ဒေါသဖြစ်တိုင်းအကြိုက်ခံရသူဖြစ်သည်ထို့ပြင်ကျွန်တော်ဒီအသားငါ့ကိုလည်းအင်မတန်မမောဤကျွန်တော်ထမင်းသားဘက်မှာအသားဟိမပါလိမ့်မပြီးအသားမစားလည်းထမင်းမျိုးမချတဲ့ကျွန်တော်ယခုနေ့စဉ်ဈေးတို့သွားနေဒီမှာကိုစားလို့တော့ဟင်ကိုဝယ်လို့ရဖြစ်၏တချို့ကထင်ကြပြောကြ၏တော်ရာစီကသူ့အိမ်တော်သူတိတ်ပြီးယူဆိုင်တာနေ့တိုင်းဈေးသွားဝယ်ပေးတဲ့ဘယ်ဟုတ်မှာတော့ကြောက်ကိုအကောင်းဘက်ကတိတ်ပြီးမချီမွန်းကြနဲ့ဗျကို့အတွက်ဂိမ်းတဲ့ကိုလုံနေတာပါကျွန်တော်ဒီမှာစက်တွေဘဲတွေမွေးထားတာကတော့ဒီနေ့ဈေးကဝယ်လာတဲ့ဟင်ကတိမတွေ့တော့ဘူးဆိုရင်ချက်ချင်းဟင်းအပြောင်းလဲလုပ်ရအောင်ဗျကျွန်တော်ဒီအသားဆိုရင်ဘာအသားများမရှောင်လူစားကောင်းဒီအစာမန်တမများအလုံးကိုစားဤစားရအောင်လဲတင်ကြားပေးခဲ့သူကျွန်တော်မှရှိခဲ့ဤကျွန်တော်မိခင်ကတနေရာ၌ဖော်ပြခဲ့သည်အစာသေးတဲ့ဘက်မှာသူ့စီရရွှေရင်းကရှိပြီးသားဟုအဖေကိုပြောသည်မှန်ဤအများမစားသောလူတိုင်းမစားသောကြောင်သားမွေးသားလိတ်သားစ
သည်လိုကိုစားရအောင်သင်ပေးသူကကျွန်တော်ဆရာကိုရွှေရင်ပါလေ။တော်သာစည်ရသာအောက်သက်ကြီးသူထန်တက်ရက်ချက်လေးကျွန်တော်ကိုသင်ပေးခဲ့သူ။သူ့ကိုလူအများကလူစိုးလူမိုင်းဟုအတိမဲ့ပြောကြသည်။အစိုးရကလည်းသူ့ကိုလက်လန်းမိသည်များဥပဒေနဲ့အပြည့်မျိုးမျိုးပေးခဲ့သည်။သို့တော်ကျွန်တော်ကကိုရွှေရင်သည်တကယ်လူတော်လူကောင်းမိတ်ဆွေကြီးပါခင်ဗျာ။သူသည်ဂျပန်ခေတ်ကအသက်ခံရ၍တည်သွားခဲ့သည်